အခုတတိယတော့ဒုဗိစီစဉ်မှာတော့ရှမ်းယုံမတောင်တန်းနေတဲ့ရှမ်းပြည်တောင်ပိုင်းရဲ့ထင်ကရတင်ကေတအင်းလေးကံပြီးတော့ထင်းယူဒေါ့တန်းတွေနဲ့ကလောအောင်ပန်းဒီဒေသတွေကလူမှုဘဝတွေအကြောင်းတင်ဆက်ပေးမယ်ဒီတစ်ခေါက်ဒုဗိဒုဗိစီစဉ်ဖြစ်ပါတယ်ခင်ဗျာဘာလဲမဖြဖြူခေမကြီးရဲ့လေအောင်တိုက်မယ်အရင်တော့အဲ့လူဒုတိယနှလုံးသားမှာဘာတွေ့ရလဲလို့ဆိုတော့ကြပြားလေးစာတွေကွန်မြူနီတာတွေ့ရတယ်ကောင်းလေးကမေးပြီးရကန်းတစ်စင်ကျိုးပင်ဘယ်လောက်ရှိလဲအထန်နဲ့မေးရတယ်နော်ကောင်းလေးကဖြေရတယ်ကျူပေါင်းချေ10.86နောက်တစ်ပင်ဝင်လို့လောင်းဖုံးမယ်တီအောင်19ချောင်းရှိရဲဆိုတာအဲ့လိုအထာလေးနဲ့ပြောတာတက်နိုင်ငံလုံးကအိမ်မှလည်းရှိရဲတမျိုးကနံပါတ်1ခြေလုံးနဲ့လှီလို့တာဟုတ်တယ်နော်ခြေလုံးနဲ့လှီလို့တာ1နှစ်ကခင်လို့ဖြတ်လာတယ်ညောင်ရွှေညောင်ရွှေဖုံးတော်ဦးဖះဒီသဇာကြီးကြွားတဲ့အခါမှာဖះညာစံထားဖို့ဆိုပြီးတော့ကျောင်းဆောင်အထဒီသာလို့ခေါ်တယ်။အဲ့ဒီအပေါ်မှာငါးနှစ်သားငါးလက်မနှစ်လက်မအဲ့တင်းနဲ့တထွန်းစာလောက်ထားတယ်ပိတကသုံးပုံကိုရေးတယ်။တော်ဝင်ဤအပိဓမ္မာကိုရေးတယ်။အဲ့ဒီကျောင်းဝဲရှိတယ်။ဆက်ပြီးတော့ရေပေါ်စီးတော့လိုဒက်စ်ဖိုင်ဘာစကြာချီကြာတင်ငါဆိုတော့ကြာချီကြာတင်ငန်းလုံးငန်းလုံးရလာတော့ကျွန်တော်တို့ခုမှလောက်ရတော့မဟုတ်ပေါ့ကိုးပွားပြီးပြင်ကတက်ကတက်ကကျွန်တော်တို့ lesson ကမ်းပြီးတော့မှတဆင်ပြီးတဆင်ပေါ့အဲ့ဒါလုံးလာတာဖြစ်ပါတယ်ကျွန်တော်တို့ဆင်ပါရေခါးတော့ကြာပင်နေလဲတော့ impact မှာလုပ်ငန်းတွေလဲတော်တော်လေးဟိုအရင်ကတော့မတွင်ကျင်ဘူးဖြစ်သွားတော့ပေါ့အင်းလေးကရင်တင်ကောတော့လို့ရှင်ခါးချောက်တော့လို့ရှင်ကျွန်တော်တို့လုံနေလဲအလုပ်အကင်ကြီးလဲပဲကျွန်တော်တို့ကြာတင်ငန်းတွေလဲကျွန်တော်တို့ကြာဖွာတွေရောကျွန်တော်တို့ပစ္စည်းတွေရောကျွန်တော်လုပ်ရတာ impact မှာဟုတ်ကြတယ်နေတော့ကျွန်တော်တို့အနေနဲ့စိတ်အင်တာမဆင်မကောင်းဖြစ်ရတာပေါ့အင်းလေးကကြီးရေမခန့်တွေတော့ကျွန်တော်တို့အင်းသားတွေကတော့ပျော်နေမှာပါဗျာပျော်မှကြတော့လုပ်ငန်းတွေအများကြီးရှိတယ်ပပူးရှိတယ်ပဘဲရှိတယ်ပဒိန်ရှိတယ်ပဒိန်ကရွှေပဒိန်ငွေပဒိန်ကြီးပဒိန်အင်းမတွေ့ရတာတစ်ခုချက်နဲ့ကျွတ်မြို့ပဲတဘာဝကျွတ်မြို့နဲ့လူလို့အခုနောက်ပိုင်းစိုက်ပြူအီးရချဲလာတဲ့ခါကျတော့လူလုံးတဲ့ကျွန်းမျိုးပေါ်လာဒီထဲမှာမကောင်းဘူးဒီလူမျိုးရှောက်ခံသွားမှဆိုရင်ဒီထဲမှာလူမျိုးလူကင်းစားတော်နေတာလည်းမရှိတော့ဘူးရေတွေရှောက်ခံပြီးဆိုရင်ကောင်းမဆိုဘာမှမလုပ်စားတာဟာမင်းများတော့ဒီထဲမှာဆိုရင်ဒီလူမျိုးခင်ရရှိဒီပင်းနေရှာမရှိတဲ့တွေ့ရတယ်သူများမှာအခါလေးရှာတော့တူတူလေးပြောတော့အဲ့မဲ့ဒီရေချောခံပြီးဆိုရင်တူတူနေကလက်စားမလို့မရှိတော့ဘူးကုန်းထဲမှာလောက်တာဟာလည်းမရှိဘူးအဲ့ကြောင့်ရေတွေမချောခံမဝဲစုတောင်းရအင်းဒီကအခုလောလောဆယ်ဖြစ်နေတာဝတ်တပ်ပုံလို့ရှင်နှုံးပို့ချတာတိတ်ဆိုးတယ်တော့ခင်ဗျာဒရဏီကြီးကပြောလို့ဆိုတော့ within 50 years တင်90မှာအင်းကောမယ်လို့ပြောတာအဲ့တော့ကျွန်တော်တို့မှရည်လဲအစိမ့်တင်နေတယ်အကဘာစစ်မဖြစ်ပြီမဲ့ကျွန်တော်ရောက်နေနေရကျိုးဝိုင်းကျိုးဝိုင်းဆိုတာတတ်ကွန်းမယ်အဲ့မြင်နေပြောရရင်တော့အသက်ငယ်နေတဲ့အင်းလေးပေါ့ဗျာရေခန်းတဲ့ဘိုင်းကတော့ဒါသူ့ရဲ့အမြင်ကတော့ဖောင့်ချင်မှာမဟုတ်ပါဘူးဗျာသူ့ရဲ့အမြင်ကတော့ဒီဝင်ပေါ်အားလုံးကခုမဝင်တော့ဒီဒီဝင်နဲ့ချောင်းထိုင်မှာဆေးလုပ်ကြလို့ပါတော့
လုံလေခကြကခုအတိကဝင်တာဒီဘလူးချောင်းခေါ်တယ်ကျွန်တော်အင်တိတ်ချောင်းတစ်ချောင်းပဲအတိကဝင်တော့တူးစိတ်ဝင်စားနိုင်ရေရွာဒီရွာသားတွေခံစားနေရတာအဲ့နှဖက်ကြည့်ပေးပါရှန်ကိစ္စနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ကျွန်တော်တို့ဒေတာမှတောင်းသူတွေများများပဲခင်ခုစားတယ်ခြံလုစားတယ်အဲ့ဒါကိုနိုင်ငံချမ်းပြည့်တဲ့အစိုးရကမတရားဒီလိုမျိုးခြံတွေကိုလာရောက်တိုင်းစီးတဲ့အခါမှာကြေးရွာသူတွေကမခံတဲ့အခါတရားဥပဒေနည်းအမျိုးမျိုးနဲ့ကျွန်တော်တို့တရားစွဲဆိုခံရတယ်ဒီဟိုတယ်ဆောင်ကြီးနေရာလာချင်းလိုက်တော့ကျွန်တော်တို့ခြံရမြေရာဒီအကုန်တစ်ပင်းနေအခုတ်ခံလိုက်ရတယ်လေတစ်ပင်းနေကိုမတရားဂျုံပင်းနေကမှအစအကုန်အဲမြောင်လဲမှရှိတဲ့အပင်းနေကိုခုတ်လှဲခုတ်လှဲပြီးတော့အဲ့ဒါမှတရားအဲ့မှလုတ်ပလိုက်တော့ကြီးထွက်တဲ့နေရာကနေပြီးတော့ကြီးဆိုတာကတင့်မြင့်တိတ်ခွားတိတ်ထဲနေထွက်တာအဲ့အပင်ကြီးခုတ်လဲတဲ့တော့ကြီးထွက်စရာအကြောင်းမရှိတော့ဘူးလေမိုးကြီးလာမှာပဲအဲ့ကြီးကချိတော့တယ်ဒီအင်းလေးကကြီး6ခန်းသွားမယ်ဆိုလို့ချင်းကျွန်တော်တို့မှာစောက်ဝင်ကြီးအကုန်လုံးအားလုံးခက်ခဲပြီလေခက်ခဲတော့တခိုးတိတ်တများတိဘောလာကိုပဲချိတော့တယ်ပြီးတော့အကုန်လုံးထိုင်တိုင်းဆောင်ဆောင်မှသာလင်းကျွန်တော်မ6ခန်းနေဘူးလို့ကျွန်တော်လည်းထင်တယ်အဲကြောင့်ဟိုတယ်ဆောင်ကြီးမဖြည့်လေးလေးကောင်းလေးလေးလို့ကျွန်တော်တော့ယူဆမိတယ်ရင်ညိုပြန့်သင်းညောင်ရွှေအင်းလီနတ်မင်း300နန္ဒကန်နဲ့တဒံမချာမျိုးလေးပါတို့ကလောဆိုတာဘယ်လိုမျိုးလေးလဲကလောမျိုးကတော့ပေလေးတော့ဟဲ့ပင်လေရေမြင့်နေတယ်အဲ့ဒါပြီးတော့ကဘာလက်ခီးတဲ့တွေလဲတော်တော်လေးကိုနှစ်ချိုက်ကျယ်နေတူပေါ့ကိုလိုနီခေတ်ကဆိုရင်ကလောကိုသူက Hill Station နဲ့တမကရှေးဟောင်းဝေးလက်တွေ British အစရလက်ကဆော့ခဲတဲ့ဆော့ဝီယာဒီနေ့ရှိချင်းရှာဆာပြည်ပြောလေးကဥရောပဆန်စားလေးဥရောပဆန်ဥရောပဆန်စားပြောလေးနောက်ပြီးတော့ကိုလိုဒီမျိုးသူမျိုးသားတွေရောဒါဘာတွေကိုကိုယူကြတာရှိလဲကျွန်တော်တို့မျိုးကအရင်တုန်းကဝန်တန်းမျိုးဝန်တန်းနေပြီးနေတဲ့အခါကျတော့အေးချမ်းချမ်းနဲ့တတိစစိဒီလိုပဲနေတယ်။အဲ့ဒီကနေအဲ့ဒီအေးချမ်းမှုကိုနှစ်သက်လို့နိုင်ငံသားတွေရောက်ပေါ့များလာတယ်။အဲ့ဒီအချိန်မှာကျွန်တော်မျိုးကဒေသနာခီကွာဖွံ့ဖြိုးရေးလုပ်ငန်းတိုးတက်လာတယ်။ Eco-tourism နဲ့ Eco-tourism ဖြစ်လာတယ်။ဒီမျိုးလေးကဧည့်သည်မျော်တဲ့မျိုးပေါ့။ဟုတ်ကဲ့။ဧည့်သည်တွေကဒီမှာလာတယ်။ဒီမှာနားတယ်။ဒီကနေမှပင်းတရရင်မတိဆိုင်ကူနေသွားတယ်ပင်းနေသွားတယ်2002ခုနှစ်ကနေပြီးတော့အရင်ဝင်ကြီးဟောင်းလက်ထက်မှာပေါ့နော်ခီးသွားဝင်ကြီးဟောင်းလက်ထက်မှာကျွန်တော်တောင်းဆိုရဲတောင်းတဲ့အခါကျတော့အဲ့မှာမဖြစ်မြောက်ခဲ့ဘူးစာအခု2015မတ်လနေ့စပြီးတော့မှာကျွန်တော်တို့ဒီ CBD ကိုပေါ်ဆောင်ဖို့ဆိုပြီးတော့မှာကျွန်တော်တို့ခီးသွားလုပ်ငန်းကြောင့်အကျိုးမြတ်ကိုဒီမျိုးသူမျိုးသားတွေအားလုံးပြည်ကြီးပြည်သားရအောင်ကြောင်းပေါ့နော်အားလုံးလုပ်ကင်ရအောင်လို့ပေါ့နော် Eco-tourism Eco-tourism ကိုတောင်း Eco-tourism not based tourism okay CBD လေးပေါ့နော်အဲ့ကျွန်တော်လုပ်နေတာကိုတော့တော့ပြီးတော့ဒီကလောမှာဒီမျိုးစုမျိုးသားတွေစိတ်ထဲမှာနောက်လာနောက်သားတွေလက်ထပ်ပါဒီတဲ့ဟိုကောင်းကျင်တာတွေရှိမှာပေါ့ဘာဘာတွေပြုပြုပြင်ပြောင်းလဲကျင်တာကျွန်တော်ပြောကျင်တာကျွန်တော်ငှက်သမားဆိုတော့ကျွန်တော်ဗမာနိုင်ငံတခုမှမဟုတ်လေမျိုးနဲ့ငှက်နဲ့တွဲပြီးလေးပြေးတဲ့နာမည်ခုမှဖြစ်ဘူးဟာဆိုတော့ဒီကလောကတော့ဒီ mass of glow ဆိုတာတက်ရှိနေတာဒါကိနေကေတယ်ကလောကဲ့ဟုတ်ကဲ့ဒီကောင်ကဘယ်လောက်ကျော်လုံးဆိုတော့1894ခုနှစ်ကအဲ့ဒီ definite car နဲ့ reference ဆိုတာ class ရောက်ခဲ့တယ်ကတော့ဒီ global ဝင်ကြီးမှာပေါ့နိ global ဝင်ကြီးမှာ music အသက်တွေ့တာပေါ့နော် music ကသူကစလိုက်တာပါအဲ့ဒီ unit ကတော့ကောင်းနေပါလားဟုတ်ဆိုတော့လက်နောက်တစ်ခါ1895မှာ left hand car နဲ့ခုဆိုတာရောက်တယ်ဆိုတော့ဒီကောင်လေအဲ့ဒီ kit တုံးကပြေးလေးတောင်ထက်ပြေးလေးတောင်အောင်ဆိုတာစာပြေးတက်ဟုတ်ဆိုတော့ဒါတွေက global bus of global ဆိုတာအဲ့ဒါလေ global တွေကုန်ပြီကြာပဲတော့ကျွန်တော်တို့ကြားတာလေ global လေးခေါ်တယ် cloud လေးခေါ်တယ်ဟုတ်လားcloud ဒီမှာလူမျိုးပေါင်းစုံနဲ့နေကြတယ်နော် cloud ဒီမှာအများဆုံးကတော့ဒီအတန်းသားတွေကတော့ပလောင်ပေါ့လေဒီဆက်ဆုံးတော့ဒီရွာကိုရွာရှိပါတယ်ပလောင်အခုနောက်ပိုင်းတော့ဒလူပိုးတောင်ရိုးရှမ်းကတော့နဲပါတယ်တောင်ရိုးအဲတချို့ခက်လန်းလာမှာတော့ထနော်ရှိတယ်ထနော်တင်းထနော်ဟုတ်ဒီလိုမျိုးသားတွေအများစုပဲစိုးရိမ်နေတဲ့လူရှိတာမရှိပါဘူးအခုကကျွန်တော်တို့ဒီတစ်တော3မျိုးရှိမယ်ကျွန်တော်ကာကွယ်တော်ရှိမယ်နောက်ပြင်ပတော်ရှိမယ်နောက် CF လို့ခေါ်တဲ့ဒီ Community Forest ရှိမယ်အဲ့တော့ဒီတစ်တော3မျိုးလုံးမှာ
ကျွတ်ကျွတ်ကျော်လေကျွတ်တန်းတန်းနေစရာမရှိလို့ဝင်နေတဲ့ပုံကအစ်မတန်းနေပါပါလေအဲ့လိုမှမဟုတ်ဘဲနဲ့သူကဟိုစီဝါရေးအလုံးကပြန်ရောက်တယ်တောင်လေးတော့မှတိုင်လေးတိုင်းဆိုက်ပြီးတညို့ထုတ်ပြီးရောင်းစားတယ်လက်လွဲပြီးတော့အရက်စာချုပ်တွေချုပ်တယ်အဲ့တော့ရက်ွက်အုပ်ချုပ်ရေးမှုလုပ်တဲ့သူကိုယ်တိုင်ကတက်တည်လက်မှတ်ထိုးတယ်ဟုတ်တော့သုံးသွားတယ်ဆိုတဲ့လက်ထက်မှာကလောကိုကောင်းအောင
ီတတော်တွေညှိပြီးတော့အလုံးအလုံးသွားရတဲ့မြို့တမျိုးဖြစ်တယ်။ဒါပေမဲ့လို့ပြန်လဲစိုက်ပြီးသွားပြန်လဲထိန်းသိမ်းရမယ်။ဒါတော့ erosion လည်းဖြစ်တာ။ဒီတိုက်စားတာလေးဖြစ်တယ်နော်ဒီတိုက်စားတာများပြီးတော့ကြီးကြီးရေချာလေးပါဖြစ်ဟုတ်ကဲ့ဖြစ်တယ်ဒီကဘာအမွေနဲ့မှာဆင်းရင်ထဲတော့ဒါတာဝန်ရှိပါတယ်ဒီကကြီးရယ်ဆက်ဆက်ပြီးတပီလုံးရဲ့သင်္ကေတဟုတ်ကဲ့နော်ဟုတ်ဘာလို့ကလောက cash မဲ့ဟုတ်ကဲ့ဒီနေ့ကရင်ထင်းနေမဲ့ဆိုရင်ဒီနေ့ကနဲ့အဖြောက်တိုင်းပေါ့ကလည်းမိုင်50ကတည်းကရေဝေရေလဲနေရတယ်ဟုတ်ကဲ့ဒီဝေရေလဲနေရတယ်ဆိုတော့ဒီဝေရေလဲဒေတာတွေထင်းနေဆိုတော့ကလောမျိုးပါမင်းကြီးရှိတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အချင်းချုပ်လို့ရပြီကျွန်မလည်းနော်ဟုတ်ကဲ့အကြီးကြီးဆုံးတစ်ခုမြတ်ကြံသေးလားကျွန်တော်တစ်ခုပြောချင်တာအကြီးကြီးတာဟိုအဲ့ဒီနိုင်ငံသားတွေများလာနိုင်ငံသားတွေကမတမ်းမလာဘူးတစ်ခုခုပေါ့ဗျာဖြစ်လာခဲ့လို့ရှိရင်ကျွန်တော်တို့စီးကန်းကိုသွားရဲစီးုံသွားဆိုရင်ကျွန်တော်တို့မှာအဲ့ဒါတွေအဆင်မပြေရှိရနိုင်ငံသားတွေတော့နာခွင့်ရှိစိတ်ကူးခွင့်မရှိဘူးအဲ့လိုကြီးဖြစ်နေတာပေါ့ဗျာဟိုကျွန်တော်တို့မှာဟို life insurance မရှိဘူး blank မရှိဘူးဖြစ်နေတာဆိုတော့အဲ့ဂျမိုင်းနဲ့ပတ်သက်တဲ့ဆောင်းမှုကျွန်တော်ဆောင်းမှုမရှိဘူးလုတ်ပေးစီတင်မှာတော့ last point အနေနဲ့ဒီကျွန်တော်တို့အင်းလေးကန်ကြီးမတော်အောင်ဒီအင်းလေးကံရဲ့ဒီပတ်လည်မှာရှိတဲ့အနည်းဆုံး -10 အစိတ်30ဝန်းကျင်မှာရှိတဲ့ဧရိယာတစ်ခုလုံးမှာကျွန်တော်တို့တစ်တော့ထိနေမှာစိတ်နေမှာဒီအင်းလေးကံမပြောက်ပြတ်မှာဟုတ်အင်းထဲမှာဒီနေ့ငဖေးဆိုရယ်ငါဆိုမရှိတော့တန်တာရည်တော့မှာလည်းမရှိတော့စီစီလုံးကဟုတ်တယ်ဘာဖြစ်လို့လဲဆိုတော့ခုနကျွန်တော်တို့တရက်တရက်ကလောမြို့မှာချောင်းနဲ့ကိုပြစ်ထည့်လိုက်တဲ့ waste တွေပေါ့နော်အဲ့ဒါအင်းထဲကိုစီးတယ်ဟိုတရောချောင်းရောက်ဆောက်ဘက်ကလည်းအင်းလည်းပဲရှိတယ်အဲ့တော့ဓာလေးတွေကိုငားဆိုတော့ပြိဿာဘာရလို့မသိမသိတော့သူတို့စားမိတယ်အဲ့တော့ဖြည်းဖြည်းဖြည်းသူတို့ဟိုမျိုးပြုံးသွားတာပေါ့နော်ဟိုဆိုင်ညာနေပြီးချောင်းနေကမြောင်းနေရစီးရဲ့ကြီးကလည်းအင်းလက်ကန်နဲ့စီးတာဟိုဆိုင်မှာကျွန်တော်တတ်ထုတွင်းနေရှိတယ်အဲ့မှာခဲတတ်ထုတွင်းနေပေါ့နော်အဲ့ဒီ effect တွေကများပါတယ်တော်တော်လေးအင်းလေးအတွက်ကအင်းလေးကွက်ကွက်လေးကြီးလို့မရဘူးပေါ့နော်ဟုတ်ကဲ့ဒါပေါ့ဒီ area ကိုကကစပန်ပြောလို့အလုံးချုံပြောတော့ဘူးအလုံးချုံတကယ်တော့အွှေ့ဖြစ်ပုံပါတယ်ဟုတ်ဟုတ်ဒီလိုလေးတင်တဲ့ဟာဒီဘောကတော့ကျွန်တော်တို့ကအွှေ့ဖြစ်ပုံအတွန်းတစ်ခုတော့ရသွားပြီပေါ့ဒါပေမဲ့ခေါင်းဆောင်ဘဲနေလို့ပဲအွှေ့ဒီခုကရောက်သွားပြီကျွန်တော်တို့ဆက်ဆက်ဆိုးရည်လောက်ဖြစ်တဲ့တပါးဒီအုပ်ထုတ်ခဲ့တဲ့နေရာမှာရောက်ခဲ့ပြီးမှဒီတူတီတွန်းတင်တော့ကျွန်တော်တို့အခုဒီတူတီတင်တဲ့ဆိုးရည်ရတယ်အမေဒီလိုရလိုက်မပါဘူးကျွန်တော်တို့ဘာပေါ်လာတော့ဒီအွှေ့ထဲမှာလိုက်ပါမှာရဟုတ်ကဲ့ဟုတ်ဒီလောက်ဆိုရပါပြီကိုအားလုံးကျေးဇူးတင်ပါတယ်ဟာကျေးဇူးပါတယ် Thank you အရှိဘက်ဆုံးရှမ်းကုန်းပြည်မြင့်ရဲ့အနောက်ဘက်ဆုံးကြကြတောင်တန်းပြည်မှနယ်နိမိတ်ကြားပင်လယ်အမြင့်ပြီ4315မှာတောင်တန်းပြာမိုင်းမိုင်းကြီးတွေအဝိုင်းခံထားရတဲ့ထင်းရှူတော်တဲ့မြို့ကလေဒီမှာလေတော့ဘူတာကတော့ခုနလိုပေါ့နည်းပေါင်းရာကျော်ရှိခဲ့ပြီးမူလအဆောက်အုံတိုင်းမှာရှိခဲ့တယ်ဆိုတော့အမွေနှစ်တစ်ခုအနေနဲ့ပြရလို့ရတယ်တို့ attraction တစ်ခုအနေနဲ့ရတယ်ကလောမျိုးရဲ့ spot တစ်ခုအနေနဲ့ဆိုလည်းပြရလို့ရတာပေါ့အဲ့ဒီကနေကျွန်တော်တို့ကအရှေ့မြို့ဘက် landing သွားမယ်ဆိုတော့အဲ့ဒီကျွန်တော်တို့ English kick တင်းနဲ့ကြော်ရခဲ့တာပေါ့ rock hawk ဆိုတာတော့ခုနလိုပေါ့ Mr. Whiting နေခဲ့တဲ့အိမ်ကြီးတစ်ခုကိုကျွန်တော်တို့အမှပြလို့ရပါတယ်ဒီအိမ်ကြီးကသူကတော့ဒီပေါင်းများစွာကြာပါပြီအကုန်လုံးကတော့ဒီက natural ပဲစောက်တောင်ကြီးထဲမှာစောက်ထားတာပေါ့ဒါတွေကနော်ဟုတ်စောက်တာတွေတော့ဗမာတွေပဲစောက်တော့ပေါ့နော်ဒါနဲ့ဒီဟာရဲ့အကုန်လုံးဟောတော့ဖုန်းရဲ့ idea ပေါ့ဖုန်းရဲ့ idea နဲ့အဖုန်းဆောင်လိုက်တယ်အဲ့လိုပဲပေါ့နော်အဖုန်းနာမည် Mr. Henry Noel Whiting လို့ခေါ်တယ် Mr. Henry Noel Whiting ပါဒါကြောင့်မို့ Whiting ငါပေါ့သူတို့ရဲ့ initial ကလေအဲ့တော့ဒီရှေ့မှာဆိုရင်ငါကြီးနှစ်ကောင်ထားထားရဲပေါ့အဲ့လိုလေ colonial style အိမ်လေးပေါ့နော် colonial ခက်ကအိမ်လေးပေါ့နော်ဒီရှေ့ကအိမ်လေးဟိုရှေ့ကအိမ်လေးအကုန်လုံး colonial ခက်အိမ်လေးဒီပဲတော်လေးလှပါတယ်အဲ့တိုင်းပြန်လုံးမယ်ဆိုရင်တော့တော်တော်လှသွားမှာပါကလောကလည်းအဲ့လိုဖြစ်တဲ့နေပါပြီ။နေယောင်ကြီးကက်စီနေသလောက်နှင်းတွေဘုံဘောလို့အောင်းနဲ့ဥရုသုံးမျိုးလုံးကိုပြီးရင်ပြီးနှောက်ရှက်လို့မရတဲ့တုံညဒီဂရီအောက်ကမြို့ကလေး
လာတဲ့အိမ်တော့အများကြီးရှိပါလိမ့်ကြ။ဒါပေမဲ့အခုကတော့ကျွန်တော်တို့ဒီစက်တက်တင်းငယ်ထဲမှာပါတော့အချို့နေရာတွေကကျွန်တော်တို့ဝင်လို့မရတော့ဘူး။တိုးတွေလည်းပြလို့မရတဲ့အနေအထားရှိတာပေါ့။တို့တို့စစ်ဥပဒေရစစ်သားစီကံရဆိုတော့နိုင်ငံသားဝင်ဆောင်ဝင်ခေါ်ခွင့်မဖြစ်ဘူးဆိုတော့ချို့ပိုင်းတော့ကျွန်တော်တို့ပြလို့မရဘူး။ဘိုးချုပ်စမစ်ထုံးရင်သူအနားယူပြီးတော့ကလောမလာရောက်နေထိုင်တဲ့အချိန်ကစပြီးမိသားစုနဲ့နေခဲ့တဲ့အိမ်လေးကတော့ခုနလိုတောင်ကုန်းလေးဘေးမှာလည်းရှိတယ်။သူ့ရှေးအောင်အိမ်လေးပါ here the british တွေနဲ့ပေါ့เนาะသူတို့မိတ်ဆွေတွေဖြစ်တဲ့ခါကျတလောကဟိုဟာလေဟိုဟာ holiday ဟိုဟာလေလာနာဖို့ကောင်းတဲ့နေရာဖြစ်တယ်လေအေးချမ်းအေးအေးတဲ့နေရာဖြစ်တယ်လာနေရင်လည်းနေလို့ကောင်းတယ်ဆိုပြီးတော့အဲ့အကြောင်းသူကရွေးလိုက်တာလေသူ့ဟော်ရီနဲ့ပေါ့ငယ်ငယ်တော့ကလည်းအခုဆိုဘယ်လိုပြောမလဲကျမတို့ငယ်ငယ်တော့ကနေဆိုကလောကဒီလောက်အိမ်ချင်မများဘူးရှင်အိမ်နေနေတယ်နောက်တော့တစ်ပင်နေထင်းဥပင်နေပါလေများတယ်နေရထဲရတာလဲဟိုကလေကောင်းပျော်ကောင်းတယ်လေဘယ်လိုလဲဆိုတော့အခုမကောင်းတာတော့မဟုတ်ပါဘူးဒါမဲ့အင်ရှီကများလာတယ်နောက်တော့ဘယ်လိုပြောမလဲတစ်ပင်နေပါလေတိတ်မရှိတော့ဘူးလေခုတ်တာပလောင်တိုင်းရင်သားတွေရဲ့ကလောက်ဆိုတဲ့စကားဗြိတိရှက်တွေနားကကလောလို့ကြားခဲ့မိတဲ့တောင်ပေါ်ခြိုင်တဲကမြို့ကလေးဒါတွေဦးကြောင့်ကြော်ကြားခဲ့တာဟုတ်တန်ရှင်းတော့လေလေတန်ရှင်းတယ်နေရထိုင်ရတာရှုခင်းနေလှဆိုတော့ဒီရှုခင်းနေလေလေတန့်ဖို့ကခုနတော့အပြင်နေတဘာဝ change တွေပြန်လို့ဆိုတော့ဒါတွေအကုန်လုံးပြန်ပြည့်စုံမှာအပြင်မှန်းဖြစ်နေလူတွေနေမဲ့အိမ်နေရတယ်ခုနလိုပေါ့လေငကိုနေရပြန်ဆောက်ဖို့ရမယ်ဆိုတော့တဘာဝနဲ့ဆက်နှွေပြီးတော့အကုန်လုံးစဉ်းစားယူပြန်ပြုပြင်မှာပဲရောက်တဲ့အနေအထားရှိပါတယ်ထင်တော့အလှဆိုတာ sign board ပဲရှိတယ်အဲ့တော့ဦးစည်းထဏာလည်းသိပါတယ်သူတို့ကဆိုင်းဘုတ်ပဲရေးထားတာပါမြို့မှာကလောမြို့ဒီထင်းမြို့တော့ဖြစ်ရမယ်ဆိုကလောမြို့ဝင်တဲ့ဆိုင်းဘုတ်ကစာရေးထားတယ်အဓိကပျက်စီးတဲ့အကြောင်းထဲမှာခုနလိုပဲဟိုအာနာရှိတဲ့လူတွေပတ်စံရှိတဲ့လူတွေကအတတော်တွေကိုလက်ဥမှုရယူပြီးမှအဝင်ရောက်ပြီးပေါ့ယူရတာပေါ့ယူပြီးရင်သူတို့ကတော့ခုနလိုဒီ environment ကိုမနာလဲကြအောင်ဒေါ်တစ်ခုရဲ့တန်ဖိုးပေါ့လေသူတို့ရဲ့စိတ်ထဲမှာသိတာတတော်ဆိုတာတက်မှထွက်တဲ့ဒေါ်မှာတန်ဖိုးရှိတဲ့ဒေါ်တစ်ခုပေါ့ဒီတက်ပြောပင်နေဆိုတာဒေါ်ဆိုတာကတံပိုးမရှိဘူးတတ်မှတ်တာပါနဲ့တကယ်တော့ဒီ environmental change ကြီးကအကုန်ရှိတော့ကျွန်တော်ဝင်းစားတွေတခုကပြတ်သွားပြီဆိုရင်ဒီဟာတွေကဒီဇီဝမျိုးဆက်တွေကပြတ်သွားပြီဆိုရင်ကျွန်တော်ဘာမှပြန်လုပ်လို့မရတော့အဲ့ဒီအတိုင်းပဲဒီကလောမြေမှာရှိတဲ့ထူးမြေတွေရဲ့အဓိကပြဿနာဒါပဲဗျအရင်လှပါလေတန်ရှင်းလှပါတဲ့မျိုးလေးတစ်မျိုးဖြစ်တော့ကျွန်တော်ကျင်းပြပါလေရာဒီတိုင်းပွဲတွေမှာတောင်ယာရှမ်းစံတူဘူးရံမုံညင်းငါထမင်းနေခောပုတ်ရဲ့ချယ်ရီတွေလီအဲ့ဝကြည်ကျင်လို့နေရှာတော်ပြီးတော့ကလောဘမရှိသောမြတ်စွာဘုရားရှင်ခုကရောပါဤရှင်ဘုရားဒေါသကြီးတော်ပြီးတော့ကဒေါသမရှိသောမြတ်စွာဘုရားရှင်ခုကရောပါဤရှင်ဘုရားမောဟကြီးတော်ပြီးတော့ကမောဟဘာမတတော်ငငယ်လေးတော့တကူချင်းဆရာဝန်ဒါမှမဟုတ်သူနာပြုလုပ်မယ်နောက်နည်းနည်းလေးကြီးလာတဲ့ခါကျတော့လေးရင်ပဲဖြစ်နေတယ်အဲ့လို၃ခုလောက်တော့ပြောင်းသွားပြီကောတရားရရဲ့ဝန်ထုံးမပေါ်ရနေအောင်လုပ်ပေးနိုင်အသုံးမချရလို့မဖြစ်ဘူးဆိုတော့ကိုယ်အနေနဲ့ပြန်စဉ်းစားကြည့်တော့ကိုတတ်နိုင်သလားသူများအကူညီတယ်အဲ့ဆိုရင်ကိုယ်အနေနဲ့ဒီကဘာပေါ်ရလာတာ useless မဟုတ်ဘူးဆိုတာတည်တဲ့အတွက်စိတ်ဓာတ်ကျတာမျိုးတွေမရှိတော့ဘူးကောအပေါ်ရန်ဒီချိုးရင်းချက်ကြည့်ပြတော့သူမလုံနိုင်ပါဘူးမဖြစ်နိုင်ပါဘူးဆိုပြီးတော့သူကအထင်သေးတဲ့စိတ်နဲ့ပေါ့နော်ခွဲခြားနိုင်ချမှုတွေပြုလုပ်တာဆိုတော့ကိုယ်အနေနဲ့ကိုလုံနိုင်တယ်လို့ကိုလုံပြပြီးတော့ကိုလည်းဒီတန်ဆန်းသူတွေညီတူတစ်ဖက်တစ်လမ်းအကျိုးပြုနိုင်ပါတယ်ဆိုတာမျိုးကိုကိုအနေနဲ့လုံပြနိုင်လို့ရှိရင်တော့သူတို့အနေနဲ့လည်းအဲ့အထင်သေးစိတ်တွေတဖြည်းဖြည်းလျော့လာပြီးတော့သူတို့ရဲ့ခွဲခြားဆက်ဆံခြင်းနဲ့စိတ်တွေလျော့သွားမယ်လို့ထင်တယ်ကောS, B, E, T, E, R, T, O, L, I, A, E, A, C, A.
จำแม่สาเดียวไอ้ตอนอาจารย์เจ้าละเต็มอยู่วันนั้นไอ้โหกษัตริย์เจ้าละเต็มอยู่น้ำเย็นๆสาสามีเจ้าละเต็มอยู่เจ้ามาเต็มไล่หน้าเอาลูกแต่ชาคลีเนี่ยดันดูไล่หน้าเอาอาทออะไรเต็มอยู่มาซาต้องซาเราต้องปูเป็นมาแล้วก็ฟงกันเลยเด็กใช่ไหมมียาตัวเจ้าสามัญจะฟงเสียเปลี่ยนได้ดีเลยวิชาภาษาเรียนมาพัฒนายาเลยพอนั่นนี่พี่รอยยาต่างชีมาสุยามาหมดยาลาบาบไอ้ลมอยู่ไอ้ใช่ไหมยังคงยาวนะก็好เสร็จแล้วเอาเสียงเนี่ยทวีปีแล้วตอนนี้งานเราไว้สามภาษาเป็นธรรมะสูงในปีออกมาสู้อยู่พอตัวแล้วก็ไอ้ตัวแล้วเฉยมาสู้ไปเว็บเราจะย้ายสาขาไปมาปกมันส่วนใหญ่แต่เป็นงานเป็นธรรมะยาตัวไว้สามเป็นธรรมะยาเลยตัวเดียวตัวลูกจีเนี่ยตัวพวกสี่เส้นที่แต่เข้ามาเราท่าเรือเราเปลี่ยนกูทำเช่นฉันเอาไอ้เป็นธรรมะไว้สามเป็นธรรมะเนี่ยมาจะนอนเยี่ยมเยี่ยมเช่นเนี่ยขาจะรอลูกจีเนี่ยตัวพวกเนี่ยมาตัวละทุติยายาแหละไอ้กองนี้โอ้ขอได้แหละมงโลในละอ้อมปูเดียวกันได้ก็เชลาติชาติทุเทอเยฮาเป็นตัวเยมาเลยนากันยังมองมาเนี่ยเลยดีกว่าละมาด้วยเพียงแค你们面皮露钱开了，面皮买不完来说，里边哪有问题就把肉酱拿湿的，看有没嘛来得了。哦，你们面皮内露怎么弄？酱个没拿那所谓崩山，有问题那么对，哎，还没有崩山，有点邪个哈。过年呢，对嘛，哎，别来耶，哦。เอ้ยอาเมียลุลุลาลาไปบนนั้นแล้วคันว่าเอ้ยอาลงลงไปตู้รถอันนี้เนี่ยจ้ารอตู้มีบ้านเองอ่ะตู้รถเนี่ยมันจะต้องปูไล่เตะแต่ช่วงตัวรถเนี่ยมีบ้านเองอ่ะลามาด้วยนายนามยาเอกแต่ช่วงมีอะไรจ้างไปลุลาจูนออกมาเองลามาจูนนายลุจ้างมาเป็นนี่แค่อะไรหาดีเลยตู้ผู้เด็กอ่ะไอ้เราอยู่ยี่จ้าเองอ่ะซีมาก้องเชียร์ดาวผมยาเอกตู้รถดิโลทบย้อนไปดูโรนี่เนี่ยยังยังปลอดภัยวันก่อนนี่เนี่ยพามาเปลี่ยนไปว่าอาบีเคผู้นี่ตามอยู่แล้วแต่ไม่ชิวค่ะเขมรยังนี่แต่อันนี้เนี่ยตัวยงตายงซาลามิวอ่ะเล็กขนาดไหนอันนี้เช็คกูพีบีว่าซาไลแต่ขามิวมาแต่เพื่อตายเสร็จที่มาแต่ยังอันนั้นแต่ยังพิจารณาไม่สูรุ่ยเด็กเราแต่ช่วยอันนี้เสร็จแต่จะลงว่าเสร็จแต่จะตัวเลยทีมิวพิจารณาไม่เสร็จแต่เพื่อตายเพราะว่ามาที่ใครมุ่งมิวอยากพิจารณาด้วยไอ้ยังแต่เพื่อตายอันนี้เช็คกูพีบีว่าลงลงจู่ๆซาลามิวมันเลิกพูดแบบเช่นนั้นก็คุณป้าแกต้องยังมีเงินเพียร์ต้องหัวใจดีคุณป้าอินยานได้จีนได้มาสิมองนั่งจ้าพี่ดอกแต่เช่นส่วนไหนเนี่ยก็รีบสบายสิส่วนไอ้จะกบงลีดิยังไม่รอดีที่ยาลูกเชนอ่ะยังไม่รอวันนั้นมีปีกจ้าต้อนดีเขาดูเยอะด้วยสิเดี๋ยวมาเชียงยูมาเชียงดาวนั่นเองเนี่ยตองกบังกูกระซ่องเดินทางเลยมิวพี่เที่ยงยูเป็นนั่นเองมิวดีดีตาเรียกลุงบัวเรียกจังเต็มเซ็ปปี้รอเราจะเข้าเยอะเราไม่ดูบีดูบีสิเดี๋ยวมาเลยใจน่าดีตาเรียก
ဝေးလံခေါင်းပြဒေသတွေကလူမှုဘဝတွေကိုတိဆက်ပြီးမှာမလို့စောင့်မျှော်ကြည့်ရှုနိုင်ပါတယ်ကျွန်တော်တန်ဝင်ထွက်ပါ